SME လို့ခေါ်တဲ့အသေးစားလက်စားလုပ်ငန်းတွေကိုပြည်တွင်းမှာလုတ်ကင်နေသူတွေအနေနဲ့ဘန်ချင်းကိုမြင်ရတဲ့အတွက်ဘယ်လိုပြဿနာတွေရင်ဆိုင်နေရလဲ။အသေးစားနဲ့လက်စားလုတ်ကင်နေသူတွေကြားနဲ့ဒီဘန်လုပ်ငန်းလုတ်ကင်နေသူတွေကြားကငွေကြေးပြဿနာတွေကဘယ်လိုရှိလဲဆိုတာကိုသိရှိအောင်လို့ UMSCCI ရဲ့ဘိုးအလုံးမှုဆောင်လည်းဖြစ်တဲ့အပြင်တိုင်းသာဆက်မှုဆောင်ရဲ့နာကဖြစ်တဲ့ဦးမြတ်သိန်းအောင်နဲ့ကျွန်တော်တို့တွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဒီမှာနိုင်ငံမှာရှိတဲ့အသေးစားလက်စားလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဗောနော်လက်ရှိကျွန်တော်တို့ဒီနိုင်ငံမှာကြုံတွေ့နေရတဲ့အခြေအနေလေးကိုအရင်ဆုံးရှင်းပြပြပါအောင်ခင်ဗျာ။ကျွန်တော်နိုင်ငံမှာအသေးစားနဲ့လက်စားဆက်မှုလုပ်ငန်းတွေကတော့အများဆုံးရှိပါတယ်။ဒါမဲ့ဒီဝင်ပြိုးတွတ်တဲ့ဘုရားတော့အင်မတန်အားနည်းနေတဲ့အခြေအနေရှိတယ်ပေါ့လေ။နော် SME ရဲ့နဲ့အကြီးစားလုပ်ငန်းတွေနဲ့ခွဲခြားဖို့ဆိုတာနိုင်ငံတော်အစိုးရကနေတတ်မှတ်ပေးလို့ရှိတယ်နော်။အခုတရားတော့ SME ရဲ့ definition ဆိုတာထွက်မလာသေးဘူးနော်။ယခင် social link တုန်းကတော့ SME လုပ်ငန်းဆိုတာလူလင်းကဆယ်ယောက်လောက်နဲ့လုပ်ရတယ်။အဲ့ဒါလက်စစ်ဆိုလေမြင်း horsepower သုံးကောင်အားလုံးနဲ့အောက်ကိုပေါ့လေဒါဟုတ်ဆိုနောက်ပိုင်းကျတော့၅ကောင်ဆိုတော့တတ်မှတ်ပါတယ်အခုကိကျတော့ပြောလို့မရအောင်နော်ဒီကျွန်တော်တို့တရား SME လုပ်ငန်းတွေကဒီလုပ်ငန်းကြီးတွေနဲ့ခွဲလို့မရသေးဘူးပေါ့နော်အဲ့လိုခြေနဲ့ရင်ဆိုင်နေရတယ်ဆိုတာဘလို့ကြောင်းရလဲကြောင်းလဲခင်ဗျဟုတ်အရင်တော့ဖွင့်ထားတဲ့ SME ရဲ့ definition ရတယ် horsepower နဲ့ခြေကိုက်ပြီးတော့ဖွင့်တယ်အဲ့ဒီခေတ်ကျတော့မတူတော့ဘူးဥပမာသေးသေးလေးတန်ရည်ယူလုပ်ငန်းဆို horsepowerဒီ9កောင်10កောင်នេះလည်းမရဘူးเนาะဟိုအကောင့်တရားနေရာနဲ့မှဒါတန်ယူအသေးစားလည်းဒါမှတန်အရင်ပြောတာပေါ့เนาะအလားတူပဲဟိုလုပ်ငန်းတစ်ခုဒီ SME က4 50ယောက်ဆိုတော့တတ်မှတ်ပြီးမဲ့ဟိုမှာပတိန်ကိုကိစ္စတွေမြို့ပလာလုပ်ငန်းနေရာမှန်ပါတယ်ဒါမဲ့လို့ဒီအထည်ချုပ်လို့လုပ်ငန်းကဒီ10ယောက်လုံးနဲ့လုပ်ရင်လုပ်ငန်းကမတွင်းကျဘူးလုပ်ငန်းလည်းရှုံးပါပဲရှင်းပြောရင်လူရာနဲ့ထုံနဲ့ချီပြီးတော့မှအဲ့ဒီပုံမှာလက်ခစားအနေနဲ့လုပ်ရတယ်ဆိုတော့တတ်မှတ်ဖို့ဟာလူအရေးနဲ့တတ်မှတ်ဖို့ ਨੇ ဒီ horsepower နဲ့တတ်မှတ်ဖို့ဆိုတော့နိုင်ငံတော်ကစဉ်းစားပြီးတော့ SME definition ကိုထုတ်ပေးပါလိမ့်မယ်ဒါဆိုရင်ဒီ SME နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီနိုင်ငံတော်ဘိုင်းကနေပြီးတော့ပြန်ပြီးပြင်ဆင်ပေးဖို့အဓိကလိုနေတာပေါ့နော်အကယ်လက်ရှိချိန်မှာလိုနေပါတယ်အဲ့ဒီအတွက်လည်းအများကြီးဆွေးနွေးနေပါတယ် SME လုပ်ငန်းကမြန်မာနိုင်ငံမှာဆိုရင် 90% ခန့်လုံးလို့ရှိပါတယ်နော်ဒီအကြီးစားလုပ်ငန်းတွေကနေငယ်ပဲရှိပါလေ။ဒါကြောင့် SME လုပ်ငန်းတူတက်ဖွံ့ဖြိုးမှလာဒီအလုပ်ကိုင်ခွင့်လန်းနေပုံများပြီးတော့နိုင်ငံအတွက်လည်းစီးပွားရေးလုပ်ငန်းတွေအများကြီးတူတက်လာမှာဖြစ်ပါတယ်။ကျွန်တော်တို့ဒီနိုင်ငံ SME လုပ်ငန်းတွေကဒီတချို့ SME လုပ်တဲ့လူတွေကအသေးစားလက်စားလုပ်ငန်းလုပ်တဲ့သူတွေကဒီအစိုးရစီကဗန်နေစီကငွေချေးလို့မရဘူးဆိုတော့ပြဿနာတွေကြုံတွေ့နေရလို့လည်းပြောတာရှိနေတယ်အင်္ဂါ။အဲ့ဒါရောဘယ်လိုကြောင့်သူတို့အနေနဲ့ချီးလို့မရလဲဗျ။အမှန်ပါလေ။ဟိုဘန်ဆိုတာအများပြည်သူရဲ့အထားတဲ့ငွေနဲ့ပြန်ချိတာပေါ့လေเนาะအဲ့တော့ဘန်ဆိုတာကအများပြည်သူအထားတဲ့ဘန်နိုင်ငံသားကနေပြီးတော့ချိထားတဲ့ငွေဆိုတော့မဆက်လို့မရဘူးမဆက်လို့မရတဲ့အတွက်သူကဒီလူတယောက်ကသူ့ကိုပြန်ဆက်နိုင်ခြင်းရှိမှလားသူကိုချိပါလေဟိုပြန်ဆက်နိုင်ခြင်းရှိတာအာမခံချက်တခုလိုတာပေါ့လေအာမခံချက်ကဘာလဲဆို collateral ပဲ collateral ဆိုတာကကိုယ့်ရဲ့ပိုင်ဆိုင်မှုကိုအပေါင်းခံရမယ်ပါတော့အာမခံတင်ထားမယ်ပုံကနော်အဲ့ဒီငွေနဲ့သူကလှည့်ပတ်တယ်တကယ်လို့သူကဆုံးရှုံးလို့သူပြန်မဆက်နိုင်ရင်ဒီပစ္စည်းကိုလေလံတော်ကောင်တူဦးတော်တော်ရောင်းပြီးတော့ရတဲ့ငွေကိုဒီကနေပြီးတော့ပန်းငွေပြန်နှုတ်ပြီးတော့လုပ်ပါတယ်တော့အခုမြန်မာနိုင်ငံက SME လုပ်ငန်းအများစုကဒီပိုင်ဆိုင်မှုကတိတ်မရှိကြဘူးနော်ဟိုဘာကြောင့်လဲဆိုတော့ဒီ social link စနစ်ကလာတဲ့အတွက်မြေယာပိုင်ဆိုင်မှုလို့အိမ်ယာပိုင်ဆိုင်မှုလို့ဆိုတာအငှားအိမ်တွေဖြစ်နေတယ်ဒီဥပိ္ပစိစွာလက်တဲ့တည်းကဒီနိုင်ငံကဂျပန်တို့ဘာလို့အာမခံပြီးတယ်ဘာကြောင့်လဲဆိုတော့စက်မှုသေးစားဖွံ့ဖြိုးရေးပံကနေပြီးတော့အဲ့ဒါသူကငွေချီးမယ်နိုင်ငံကငွေသူကယူမယ်ယူမယ်ဆိုတော့ပြန်ဆရမယ်ဆိုတော့နိုင်ငံငွေလည်းဆရမှာဘူမာကနေမြန်မာငွေလဲလိုက်တယ်အဲ့ဒီအတွက်သူက800ကျိုင်လုံးနဲ့ဘူမာကနေပြီးတော့ပံကနေယူရပါတယ်ဘောပါနေအဲ့တော့800ကျိုင်လုံးခွဲဆိုတာသူက service ပေါ့မရှိဘူးသူကအမြတ်မရှိဘူးနဲ့ဟိုအိတ်ထဲရတော့ပါတယ်ပေါ့အဲ့800ကျိုင်လုံးနဲ့ဟိုအသေးစားလက်စားဆက်မှုလုပ်ငန်းတွေကိုကြီးခဲ့ပါတယ်အဲ့ရခင်ကကြီးလာတဲ့ဟာတွေကဟိုအကြောင်းမျိုးကြောင့်ပေါ့လေဒီဆက်နိုင်တဲ့လူတွေရှိတယ်ပြန်မဆက်နိုင်တဲ့လူတွေရှိတယ်ဘာလို့လဲဆိုတော့ဒီသူ့မှာကလုပ်ငန်းတစ်ခု SME ဆိုတာများတော့စလုပ်တာလေးများတယ်
တော့တော့မအောင်မြင်သူကပြန်မဆက်နိုင်ဘူးအဲပြန်မဆက်နိုင်တာပြည်သူငွေနိုင်ငံရာနေပြီးတော့ချိန်ထားတဲ့ငွေတည်းဒီအတွက်အခက်အခဲတွေရှိတာပေါ့လေစက်မှုဝန်ကြီးဌာနကလည်းဒီဟိုဂျပန်တို့ကတော့အမကန်ကုမ္ပဏီခေါ်လာပါတယ်ဂျပန်ကဟို2 step loan ပေါ့လေ2 step loan ဆိုတာ SME ဘာကတော့800ခန့်လုံးပဲဒါပေမဲ့သူ့ကိုအဲသူကအမခန့်လုပ်ပြီးမယ်ရှုံးရင်ဒီ SME လုံးရှုံးရင်ဒီ SME ဘဏ်ကိုသူယော်ပေးမယ်တခြားဘဏ်ကိုလည်းယော်ပေးမယ်အဲ့ဒီနဲ့လုပ်ပါတယ်အဲ့တော့အဲ့ဒီမှာကဒီအမခန့်ကုမ္ပဏီကတော့ကြားနေဝင်လုပ်ပေးတာပေါ့လေအဲ့တော့သူမဆိုင်ရင်လည်းသူကအဲ့ထက်ဆိုင်ရမှာဘူးအတိုးလုံးကတော့အထိုက်ရောက်တော့သူရပါတယ်အဲ့တော့သူကနေ license ဆေးတဲ့ခါမှာသူတို့လိုချင်တဲ့အချက်ပေါ့လေဟိုမှန်မှန်ကန်လုပ်တဲ့လူတို့တော့ဘာမှပြဿနာမဖြစ်ပါဘူးအချို့ကျတော့ဥမာလူမရှင်တူကငွေချည်ရယ်နော်အဲ့တော့သွားစစ်တက်ခါသူဘယ်လိုဖြစ်လဲဆိုတော့သူ့ဆက်ယုံသူကတခြားနိုင်ငံသားကိုငှားထားတယ်အဲဒီငွေယူသွားတယ်အဲ့တော့ဒီငွေယူသွားတော့ဒါဒီအထူးတိုးနှုံနေဆိုပေးလို့မရဘူးအဲ့တော့ဒီငွေယူဘာလှည့်သုံးနေဆိုတော့ဟိုဘာအနေနဲ့ဆုံးစရာတော့မရှိပါဘူးပြန်ကြည့်လိုက်တော့သူကကားဝယ်စီးဒါအမအတုံးတုံးနဲ့နဲ့နဲ့ဟာတကယ်ဟိုစက်မှုလုထုတ်လို့ရေလုံငါမှာတက်တောင်ဆိုလုတာအဲ့ဒါလေးလွယ်မှာအနေနဲ့အဲ့ဒီလိုအခက်အခဲတွေရှိတဲ့အတွက်ဒီငွေပြန်မဆက်နိုင်တာတို့နောက်ခုနပြောတဲ့အတိုင်းအေးပိုင်းရှင်တွေကငွေဆက်ဆိုတော့ဆက်တဲ့အချိန်မှာဆက်ပဲရှောင်သွားတာလို့ပြောလို့ပေါ့လေဒီလိုအင်္ဂပြောတဲ့ပုံစံလေးကကြတော့ဒီအဆက်မီလုပ်ငန်းလုပ်ကိုင်နေတဲ့သူတွေကငွေချေလို့ရတဲ့ပတ်စံတွေလို့ဒီလုပ်ငန်းမှမသုံးမနဲ့ခုနကကားဝယ်စီးတာတွေပါလေလုပ်နေဆိုတော့အလွယ်သုံးစားလုပ်တဲ့ပုံစံကြီးလို့ဖြစ်နေတာပေါ့နော်အဲ့ဒါကတချို့နည်းနည်းဘဝတချို့ရှိရောရှိခဲ့တယ်ဆိုတာပြောတာခုနကလို့ရှိရဲဟိုအောင်မြင်တဲ့လူကအများကြီးပါနည်းနည်းဘဝအဲ့လိုဟာလေးပါတယ်တခြားမှသွားသုံးတယ်သူကသူ့ပစ္စည်းရှိတာကိုဒါကိုပေါင်ပြီးတော့အမှန်တော့သူ့ကိုယ်သူမှန်တာပဲသူ့ပစ္စည်းယော်တယ်ယော်နိုင်တယ်ဒါမှမဟုတ်သူ့နှုတ်သက်တာသူကဒါချီးပြီးတော့ဟိုကားဝယ်စီးတဲ့လူတွေရှိရဲဒီဟာလုပ်ငန်းမလုပ်ပဲတခြားသူအိမ်ရောင်းဝယ်လုပ်တဲ့လုပ်ငန်းမှလည်းသွားလုပ်တယ်လုပ်တာတွေလည်းတွေ့ပါတယ်အမျိုးလေးတွေရှိတယ်အဲ့တော့နောက်ပိုင်းကျတော့ဒါတွေကိုဝင်မလာအောင်တော့ဒီသေးချာဘာနေရာသွားစစ်တယ်ပေါ့လေဒါဆိုကျွန်တော်တို့ဒီနိုင်ငံသေးစားနဲ့လက်စားလုပ်ငန်းတွေကလက်ရှိရင်ဆိုင်နေရတဲ့အခက်အခဲတွေဒီအခြေအနေတွေနဲ့ဆိုရင်အောင်မြင်ဖို့ကတော်တော်ကြီးကြံ့ကြာအောင်မယ်အခြေအနေနဲ့ဆိုရင်ခက်ခဲအောင်မယ်ပုံစံမျိုးလည်းရှိနေတာပေါ့နော်ငယ်ဟုတ်ဟိုဒီလိုဟိုငွေချိပြီးတလွဲသုံးတာတော့အငယ်အနေနဲ့ပါအနေနဲ့သူတို့ဟိုမစစ်ဆေးနိုင်လို့ပါမှန်တယ်သူပိုင်တာလည်းဟုတ်တယ်သူကငှားစားပြီးတော့ဒီငွေနဲ့တခြားဟိုမြေတို့ဘာတို့သွားလှုပ်ထားရဲရှိတယ်ဒါမျိုးလေးတွေဖြစ်တယ်ပေါ့လေအဒါတွေကတော့ဟိုပြန်လဲဆက်နိုင်နေမစုံနေဒါပေမဲ့ဒီနှမျောစရာကောင်းတာဈေးနှုန်းတက်တာတဲ့အတူတူနေရတကယ်ဟို SME လုပ်ငန်းကွန်ထရိုးလုပ်တဲ့နေရာမသုံးခွင့်နဲ့တခြားလူတွေတည်းရောက်သွားတော့ဒါတစ်ချက်ပေါ့လေနောက်တော်တော်များစုကတော့အဲ့လိုပြန်မဆက်ပဲဟိုလူတွေကရှောင်နေတဲ့အချိန်ဆွဲနေတယ်အာဟိုနှစ်ကြာလာရင်တော့ဘယ်လိုဖြစ်မယ်ဆိုတော့ပေါ်တာပေါ့လေဒါကြောင့်အဲ့ဒါကြောင့်ဘယ်လိုဖြစ်လဲဆိုတော့ဟိုဒီဂျပန်ကုမ္ပဏီတခုကအာမခံပေးမယ်เนาะဆိုတော့အာမခံပေးတယ်သူကဘာလဲဆိုရင်လူမောင်းစက်ယုံဆိုရင်လူမောင်းချီးသွားတယ်ဟလာကလော့ထောမရှိဘူးရတယ်ချီးလိုက်တယ်ဘာတော့သူကဒါပဲလိုက်စစ်တယ်သူကတကယ်အလုပ်လုပ်ရလားတကယ်ကုန်ထိုးလို့လဲနေရလားပြောင်းရလားဝယ်ရလားရှုံးရလားမရရလားဒါဒီစီးရင်နေပေးစစ်ဆိုတော့သူအနေနဲ့ခိုးကယူရတယ်ဆိုတော့အဲ့ဒီသဘောမျိုးလုပ်တယ်လုပ်မယ်တော့လူတွေကတိတဲ့အတိုင်းပဲအိမ်မှာစည်ရင်းစရာလည်းမအောင်မလုပ်နိုင်ဘူးစစ်စည်းတဲ့လူတွေလည်းမှန်မှန်ကန်ကန်မပြောတဲ့အခါဒီလုပ်ငန်းတွေကရှိသွားတယ်ဒါတော့အခုအစိုးရတက်တက်လာတော့ဘယ်လိုတိတဲ့ပုံပြီးထိအောင်ဆိုတော့မြမအာမခံလုပ်ငန်းတွေအဲ့လိုဝင်ခိုင်းတယ်ဒါဝန်ကြီးချုပ်ကိုယ်တိုင်ကဆွေးနွေးပွဲမှာပြောတာပေါ့လေဘယ်လိုလုပ်မလဲဆိုရင်သူက SMB ဘာနေပြီးတော့SME လုပ်ငန်းရှင်တွေကိုဟလာအာမခံပစ္စည်းမရှိတဲ့အာမခံပစ္စည်းမရှိတဲ့ချိမယ်ချိရခိုင်လုံးခွဲနေတယ်နော်ဒါမျိုးလို့ချိရခိုင်လုံးခွဲဟိုနောက်400ခိုင်လုံးခွဲရကြံ့တာဟို700ခိုင်လုံးဒါအင်္ဂလိပ်အများက700ခိုင်လုံးပေါ့ဗျာအဲ့တော့700ခိုင်လုံးဆိုရင်လည်း SME ကချိနေပါတယ်လက်ရှိချိန်မှာဒီအသေးစားနဲ့လက်စားလုပ်ငန်းရှင်တွေကဒီဘန်တွေကိုချိထားတဲ့ငွေတော့ပြန်မဆက်နိုင်ဘူးလို့လည်းပြောနေကြတယ်အခုဒီလိုငွေချေးလိုက်မယ်ဆိုရင်အဲလိုသူတို့ဒီလိုမဆက်နိုင်တဲ့ပုံစံကတဖြည်းဖြည်းနဲ့များလာတယ်ဆိုရင်ဘန်နေမှာရောတဖြည်းဖြည်းနဲ့ crisis ပေါ့နော်ဘန်နေချို့ဒေဝါလီခံရတဲ့ပုံစံမျိုးတွေဘန်နေမှာငွေချေးလက်ပတ်မှုနှောင့်နှေးသွားတဲ့ပုံစံတွေဖြစ်လာနိုင်လားအခုအာမခံလုပ်ငန်းရောပါတဆင့်ထားပြီးတော့ဘန်နေစီကငွေချေးခိုင်းမယ်ဆိုတော့အာမခံလုပ်ငန်းတွေမှာပါဒါဒီငွေချေးမဆက်နိုင်ဘူးဆိုရင်သူတို့စီမှာထိခိုက်မှုကြီးကြီးမားရှိလာမှာပေါ့နော်ငယ်မှန်တယ်မှန်ပါတယ်ဟိုဘန်ကအခုကတော့အဲ့လိုအာမခံလုပ်ငန်းတော့ရင်ဘန်နဲ့ဘန်ကတော့သူကသူ့ကသူ
သူကရာဂိုင်နှုံးဝက်ပဲရတယ် 1% တော့မရဘူးဒါသူရဲ့ဟိုလုံးဟိုရုံးလုပ်ငန်းရဲ့ဈေးတောင်မရှိပါဘူးအမှားအနာဂတ်မြေနိုင်ငံတော်လုပ်ပေးတယ်အဲ့ဒါတော့မရဘူးဆိုခုနပြောတာဂျာအာမဂန်ကုမ္ပဏီကဝင်လုပ်မယ်ဆိုရင်ဟိုသူကဆုံးရှုံးစရာမရှိဘူးအာမဂန်ကုမ္ပဏီကရောပေးမယ်အာမဂန်ကုမ္ပဏီဆိုလဲအတလို့ခုန SME လုပ်ငန်းလို့အာကျွန်တော်လုပ်မယ်ဒီလိုလုပ်လို့မရဘူးသူအာမဂန်ဟိုမြန်မာငွေဘီလီယံနဲ့ချိန်ပြီးတော့တွင်းပေးထားတယ်နော်ဘာမှမဆက်နိုင်အဲ့ဒီငွေနဲ့ဆက်ပေးရတာအဲ့သူကသူဟိုဘက်ကငွေကြီးဟိုဟိုအရွယ်သုံးစားမလုပ်အောင်ပြန်ဆက်အောင်တော့သူကသူသူနီလာနဲ့သူ調査သွားမှာပေါ့အဲ့ဒါဆိုရင်တော့ဟာကတော့ရှေ့ဆောက်လျှောက်ပြီးတော့အရင်ရတဲ့ပုံပြီးအလုပ်ဖြုတ်နိုင်မှာဖြစ်နိုင်ပါလိမ့်မယ်နောက်တချို့ဒီ SME လုပ်ငန်းလုပ်ကိုင်နေသူတွေတုံးသက်ကြတာအခုကျွန်တော်တို့ဒီမြန်မာနိုင်ငံမှာအသေးစားနဲ့လက်စားလုပ်ငန်းတွေလုပ်ပြီးတော့ပေါ့နော်ဗန်နီစီကငွေချေးနေတဲ့လူတွေကတကယ်လုပ်ငန်းရှင်တွေကသူတို့ကဒီအသေးစားလက်စားဒီလုပ်ငန်းတွေကိုပဲဗန်နီကလည်းငွေထုတ်ချီးရလို့ပြောကြတယ်တကယ်တကယ်ပေါ့နော်ဒီ SME အသေးစားလက်စားဒီလုပ်ငန်းလုပ်ကိုင်နေတဲ့သူတွေတော့ဘာငွေမချေးဘူးလို့လည်းဒီအတန်တွေထွက်နေတာအဲ့အဲ့ပေါ်ကငယ်ဘလို့တုံးသက်ချင်ပါတယ်ဗျမှန်ပါတယ်ဟိုလုပ်ငန်းကြီးတွေကိုချီးရဆိုတာသူကသူ့မှာအပေါင်းပေးနိုင်တယ်ပေါ့နော်ပေးနိုင်တယ်เนาะသူကဟိုဘန်းဆိုရလဲအပိုင်ပါပဲအဲ့ဒါဟိုသိန်းသက်တောင်းတန်တဲ့ပစ္စည်းရှိရင်သူကသိန်း9000လောက်ချီးပေးတာပဲဒီတဲ့ပို့ပြီးတော့ဒီကြားထဲမှာချီးနိုင်တယ်ပေါ့လေသူယုံကြည်မှုရတယ်ခုနအသေးစားလုပ်ငန်းကြတော့သူတို့မှာဟိုအရင်းနှီးလည်းမရှိဘူးเนาะနေရာလည်းအငှားနေเนาะဟိုနောက်ပြီးတော့ပစ္စည်းကလည်းသူထုတ်လုပ်တဲ့ပစ္စည်းကလည်းဟိုဟိုလည်းအရည်သွေးရှိတဲ့အမျိုးမျိုးပေါ့လေဈေးကွက်ဝင်မဝင်ဒါတွေအတွက်ရှိတော့ risk ရယူတော့ဒါအတွက်ကိုဘာနေရဘယ်ဘာဖြစ်ကိုကောင်းရမ်းတာပဲเนาะဒါဆိုတခြားချိမဲ့လူကတပုံကြီးပဲ73ရာရင်တော့အချိမဲ့လူက700ရာရင်တော့ချိမဲ့လူကဒီလိုဟာတွေလိုက်စရမယ်ဈေးဆက်ကဟိုရှိတယ်เนาะဟိုမိယာမကလူပဲဟဲ့လားဒါမကလုံးမဲ့အဖွဲ့အစည်းတစ်ခုကဝင်လာမယ်အဲ့ဒီအဖွဲ့အစည်းတွေကခုနပြောဂျာနေအများကြီးချီလို့ပဲ73ရာရင်တော့ဒီဂျာတွေဟာကိုသူယူလိုက်မယ်ယူပြီးတော့ဟိုရှုံးရင်ကျွေးဆုံးရင်သူယူမယ်ဆိုတော့ကျွေးဆုံးတာတော့ပေါ်မှာပဲလေဒါပေမဲ့များများမဆုံးရင်တော့သူလည်းဟိုလှုပ်လှုပ်ကြင်လို့ရမယ်လို့အင်္ဂလိပ်ယူဆပါတယ်။ဘာကြောင့်လဲဆိုတော့ तू ကငွေရင်းရတာမဟုတ်ဂျာနေပြီးတော့ဟိုဂျာအကျိုးဆောင်ကလို့ဟိုယူသွားတာလေနော်အခုလိုကျွန်တော်တို့ရဲ့ DVB သတင်းဌာနရဲ့ interview season မှာပါဝင်ဖြည့်ကြားပေးတဲ့အတွက်အကြီးအကျယ်ကျေးဇူးတင်ပါတယ်ဗျ။ကျေးဇူးတင်ပါတယ်ဗျ။